수방 수당진 시즌 9 모양 비슈자도 니코마나 맘냐 알롱고 밍라발로 너 콘서트 알레 바레 지마르 지만진 부부고진 시즌 도하게마 तमा 짠자라면 도바이고 파비지 말에 피샤 나가디장 칸지 리제디 again तसे मुसोइने गादी तिब माशी मचाने तेई फ्याद के गादी तिंगो खानखान से भी तिंगो सामावी गात साले याला फिन ठाउपेनी आमीन सीजन साप्योगुंड्रा दुदुगा सुटां जाबाजो तशिने सोइनोमदो अपने सब प्याग्रो गुची सुटमारी तमेलोटे दिने प्याने बियोमा ग्रोगो प्याने छिमा दो खेमो पेरे जांग्रो गुची सुटमारी तमेलो दिने दिने तानो छिमा जे बुप्युगु गची जारे ना बुमना जे सीजन साले सोमा को दुगा शिबितनारमा पाwen जामेदमा मिसुन्यान्या 약신지한 거래 비하긴 감지 비료 먹는 장 특히 슈나마 핀 수당 사피바에 박하긴 아멘. 저로 두가 치만 보ян다. 저로의 펴비야의 감지 민라리 펴비야의 어떠디 펴의 감지 민라리 보나ပြန်လဲပြောရည်တဲ့ချင်းမမှာဖြစ်တယ်။ကျွန်တော်လုံးတစ်ချက်ခုံလိုက်ရမှာဖျားခင်ကျေးဇူးတော်ကိုချင်းမမို့ရတဲ့ဖြစ်တဲ့အခမဲ့ရှူရှာရတဲ့အတွက်ဖျားကိုကျေးဇူးချင်းမမှာဖြစ်ပါတယ်။ပြီးတော့ကျွန်တော်တို့ရှေ့ဆက်လာမယ့်အသက်တာနာဂတ်ကိုဖျားတဲ့တာခင်ရဲ့လက်ထဲကိုအနံမှာဖြစ်ပါတယ်အဲကြောင့်ကျွန်တော်ချင်းမတက်ပါစေဆိုတဲ့ချင်းလေးအဖြစ်အတူတူပါချင်းမကြပါစို့ဆက်လက်ပြီးတော့ကျမတို့လူမဖြစ်ခင်မိဝမ်းထဲမှာရှိစဉ်ကလေးကဖျားခင်ကျမတို့ပေါ်မှာကောင်းကြီးတွေရှိပြီးသားဖြစ်တယ်ကျမတို့ပြုလုပ်မယ့်အရာတွေဘာတွေလဲဆိုတော့ကျမတို့လူနေတဲ့အမျိုးမျိုးကြံစီတာရှိတယ်ဒါပေမဲ့ဖျားခင်ရဲ့အကြံစီကကျမတို့ထက်ကြီးမားတာဖြစ်တယ်ကျမတို့တယောက်တည်းနာကျင်ဝမ်းနေနေတယ်မကြမ်းမာမှုတွေအားငယ်နေတယ်ငိုယိုမှုတွေရှိပေမဲ့လည်းဖျားခင်ကျမတို့ကနာမနှစ်သိပ်ပေးကူတာဖြစ်တယ်ဆိုတဲ့ချင်းလေးအဖြစ်သူတို့ကဆက်လက်ရချင်းမကြပါစို့Rushing high,
ဖျားခင်ဒါလိုမိဝနဲ့မရှိစဉ်ကလေးကပင်ဖျားခင်ကောင်းလို့ကောင်းကြီးပေးရဖျားဖြစ်ပါတယ်ဒါတော့အသက်တာအနာဂတ်ကိုဖျားခင်ကောင်းကြီးပေးပြီးလမ်းပြကွယ်ကားတဲ့ပရောကိုကျေးဇူးတင်ပါတယ်ဒီကနေ့မှာကိုရရှင်ဖဖျားခင်ကိုချီးမွမ်းပို့ဝဲတာတော့တာမီတယောက်ချင်းပေါ်သူဖျားခင်ကောင်းကြီးချပေးတနာတော်မှာဒီကနေ့မှာလည်းနှုတ်ကပတော်ဝင်ကပြင်းပြဖာဆရာတော်လူလူရဲ့နှုတ်ရှာပါဇက်ကိုပိတ်တိတ်ကောင်းကြီးပေးတနာတော်မှာဇာနာသူတယောက်ချင်းနေအသက်တာရဲ့မှာကောင်းကြီးမင်္ဂလာတွေပိတ်ပြီးတော့အသက်တာရဲ့မှာဖျားခင်လောက်ဆောင်နေတဲ့ခုမှုပိတနာတော်မှာဒီနေ့ဆုတောင်းရတဲ့အားလုံးကိုဖျားခင်ပြေဝဆောင်မှာမိသားယေရှုနာမ၌ဆုတောင်းဆက်ကအနက်မှာဖတ်ထားရတဲ့ဆောတော်ဖျားခင်အာမင်ဆုမကိုကြောင့်ဒီကမြောက်စံကိုဖျားခင်ကောင်းကြီးပေးပါစေမင်္ဂလာရှိသောညချမ်းဖြစ်ပါစေလို့နှုတ်ခွန်းဆက်ပါတယ်ပြီးတော့ကိုချမ်းသာပေးပါဆုတောင်းစီစဉ်၌ချစ်ရှိသူအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းယောဂဗျာကင်းဝေးခြင်းဝိညာဉ်ရေးရာကြီးထွားရှင်သန်ခိုင်ခန့်တဲ့ဂရုဏာကောင်းကြီးအခင်ရှုခရစ်တော်ထံတော်မှာတက်ရောက်ပါစေဆုတောင်းကြပါစို့အရှင်ဖျားကျေးဇူးတင်ပါတယ်ချစ်ရှိသူအားလုံးကောင်းကြီးပေးပါဆုတောင်းခြင်းပေါ်မှာအလုပ်လုပ်တော်ဖျားသည်ကျွန်တော်အားလုံးရဲ့ဆုတောင်းခြင်းပေါ်မှာသက်တည်ထူကောင်းကြီးပေးပါကျွန်တော်ပြောတာထက်ကိုရောပြောခြင်းသာဖြစ်စေပါအခင်ရှုနာမအဖြစ်ဆုတောင်းတဲ့ဝင်ငှပါလေဖျားအာမင်ဖျားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်ကောင်းစဉ်တစ်ခုလေ့လာနေပါတယ်အဲ့ဒီကောင်းစဉ်ကိုကျွန်တော်မသွားခင်မှာရှေ့မှုစွာစကားလေးလုံးပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့တင့်ရဲ့အသက်ရှင်မှုကိုတဲ့လူတွေကဘာပြောမလဲဆိုတာကဖယားသခင်ကဘာပြောမလဲဆိုတော့သူကြီးချစ်တယ်ပြောချင်တယ်တင့်အသက်ရှင်မှုကိုလူတွေဘာပြောလဲတဲ့ဖယားဘာပြောမလဲဆိုတော့သူကြီးချစ်တယ်ဒီကျွန်တော်ရဲ့အသက်ရှင်မှုဖယားဘာပြောမလဲဖယားရှိမှနှစ်သက်ဖွယ်ရအသက်ရှင်တော့လူရှိမှပြောစရာမလိုလူတွေအားလုံးဟာလေးစားမိတာဖြစ်တယ်ဖယားရှိမှကြိုက်တယ်လို့အသက်ရှင်ရင်တော့လူတွေရဲ့ပါဇက်ထဲမှာဇရွေးဘွက်ထဲမျောဖို့ပဲရှိတယ်။ဒါရင်ကျွန်တော်ရဲ့အသက်ရှင်မှုကိုလူတွေဘာပြောမလဲတဲ့ဖယားဘာပြောမလဲအရင်ကြီးချစ်ဖယားရှိမှကျွန်တော်နှစ်သက်ဖွယ်ရအသက်ရှင်မှုဖယားရဲ့အလိုတော်နဲ့ညီစွာအသက်ရှင်မှုဖယားရှိမှတရားမျှတသောသူတယောက်ဖြစ်သက်ရှင်ရင်လူရှိမှလည်းတရားမျှတခြင်းနဲ့ဖြောင့်မတ်ခြင်းမှာပါလာတာဖြစ်တယ်။ဒါရင်ကျွန်တော်ရဲ့အသက်ရှင်မှုကြီးချစ်တယ်။ဒါကြောင့်အိန္ဒိယနိုင်ငံရဲ့ခေါင်းဆောင်ကြီးMahatma Gandhi ကဒီလိုပြောပါတယ် My life is my message ကျွန်တော်ရဲ့အသက်တာဟာတဲ့ကျွန်တော်ရဲ့သတင်းစကားတွေသူ့သက်တာကိုကြည့်လိုက်ရင်သူ့ရဲ့သတင်းစကားကိုတွေ့ရပါတယ်သူ့ရဲ့စိတ်ရှိခြင်းသိခံခြင်းနုညံ့ခြင်းသိမ်မွေ့ခြင်းအားလုံးဟာသူ့ရဲ့သတင်းစကားပဲဒီနေ့ကျွန်တော်တို့ရဲ့အသက်တာဟာတကယ်ယေရှုခရစ်တော်ရဲ့သတင်းစကားဖြစ်ရလားနှုတ်ကပတ်တော်ရဲ့သတင်းစကားဖြစ်ရလားလောကသားတွေအသက်ရှင်လို့ကျွန်တော်အသက်ရှင်နေတာလားလောကသားတွေရဲ့စိတ်ဘောနဲ့နေနေတာလားလောကသားတွေပြောသလိုကျွန်တော်ကပြောနေတာလားဒါမှမဟုတ်ဘုရားသားသမီးကဲ့သို့ကျွန်တော်အသက်ရှင်နေတာလားစင်ကြယ်မှုဖြစ်ပါလေဒါကြောင့်ဒီကနေ့ဘုရားသားသမီးကဲ့သို့အသက်ရှင်တော်သူကတော့သူ့သက်တာကိုကြည့်ရင်သတင်းစကားကိုတွေ့ရမယ်ဒါကြောင့်ဒီကနေ့အဲ့ဒီသတင်းစကား၌ဘုရားရဲ့သတင်းစကား၌အသက်ရှင်တော်သူကတော့အမြင့်ဆုံးသောဘုရား၌နေရာကျတော်သူဖြစ်တယ်။တောင်ကျမ်းစာကတော့ပြောပါတယ်အမြင့်ဆုံးသောဘုရား၌နေရာကျတော်သူဖြစ်ရင်တဲ့မကောင်းသောနှိဋ္ဌာယုံမကပ်မြောင်ဘေးဥပမချင်းရတွားလျာရာ၌စောင့်ရှောက်ဖို့အတွက်ကောင်းကင်တမန်ကိုဘုရားကမှားထားတယ်။ဒါဒီကနေ့ချက်တော်ညီကိုမောင်မကျွန်တော်တို့ဟာအခြားຢာတွေ၌နေရာကျတာထက်လောကကြီး၌နေရာကျတာထက်ဒုက္ခပြဿနာတွေကြားထဲမှာနေရာကျနေတာထက်ယောဂနဲ့မွန်းချက်ချင်းတွေကြားမှာယုံကန်နေတာထက်အမြင့်ဆုံးသောဘုရား၌နေရာကျပြီးယုံထွက်နိုင်သောသူများဖြစ်ပါစေ။တောင်ကျမ်းစာထဲမှာအမြင့်ဆုံးသောဘုရား၌နေရာကျသောသူ၃ယောက်ရှိပါတယ်။အဲဒီ၃ယောက်ထဲမှာကျွန်တော်ပထမတစ်ယောက်ကိုလေ့လာခဲ့ပြီးပါပြီ။နော်ကျွန်တော်ပထမတစ်ယောက်ကိုလေ့လာခဲ့ပြီးပါပြီ။ကျွန်တော်ဒီကနေ့ဒုတိယတစ်ယောက်ကိုကျွန်တော်သွားမှာဖြစ်ပါတယ်။အဲဒီပထမတစ်ယောက်ကတော့ဘယ်သူလဲ။အဲ့ဒါလေးမသွားခင်အဓိကချမ်းကတော့90ခုမြောက်သောဆာလံပိုက်ငယ်9ကနေ7မှာထောက်ပြသည်ငါကိုလုံးရဖြစ်တော်မူသည်ဟုသင်သည်ဆို၍မြင့်ဆုံးသောဘုရား၌နေရာချသောကြောင့်သင်၌မကောင်းသောနှိဋ္ဌာယုံမကပ်မြောက်သင်နေရာသို့ဘေးဥပမချင်းရတွားလျာရာ၌သင်ကိုစောင့်ရှောက်စေခြင်းကကောင်းကင်ဘုံတို့ကသင်ဖို့မှာထားတော်မူသည်ဖြစ်၍သင်ခြေကိုကြောက်နှင့်မထိမခိုက်စေခြင်းကသူတို့သည်သင်ကိုလက်နှင့်မဆာချီပိတ်ကြလိမ့်မည်အာမင်ဒီကနေ့ချက်တော်ညီကိုမောင်မသင်သည်မြင့်ဆုံးသောဘုရား၌နေရာချရင်တဲ့
Dari Macau and Nikayo Macamio, Biuba Machina, Piaga, Tingo Quakame, County Mane Quakame, so repeat her up. Chile, down Janamamians on Piana, Nia Chavi, Sudan Ninja, Yoka Biuba Digani, Lumia Water, Namati, Mipi Bosch, Jam, Lila gave you today. Siba Surado, Doka Bide, Shon Cho. Dame maybe Bosch, Piana, Nia Chareka, Ata Bidiga, Lumia Water. Dagu General Nepagami. The very person in Yana Tavir of Chile, I don't mummy Melu Jumchide. The Gania duty at the up. Ayana Nia Chareka, 3 main Gani, look what a Eddie duty at the up, more the gay. Either would you can't chop Nedigan is sub 20 pine, 2 jungle to Yame. More the gay, so that I may dig bega, Lu Dili Lu Digbe, Yawari. A small man, Lu Dili, tiny man. Tilly English grammar small, tiny, Tide, Lutamapa. Down Monagay, Lugamia, Tilly Shiva Lime. I don't go small man, Monagay, Name beat up Shabari. Down Monagay, Payana in the Achare, Kama, Payaga to go, Quakage. Already either I would to go Chile, either I would do a kanji Tigani, a Saudi Patway, a kanji. That's said he shiver. To a pine, bind the mind weir. Eragabane or Navati. Either I would to ma, either I would can take and take a me, can you ne, again a sub 20 pine, either a media upshallar. Morgana either a suraga, Malma, one way door. 2 euro from Yamia Jovi when I go to Imo. Either I would do can you ne and a connect with Pachi. 2 Imo. Morgay, Badui at the means row. Morgay a pine, either a mine, Damole, more either a pine, Morgay a mine, a Monma Shemet Romushi. Down through a Monma got Muide, Kalini also, or Foscas. Down either would can you take a Tigani, can you take in a Satori Pine, or either a Mivia Pshala. Now, either done Julu Murigo, Chasibo a chair Shigaga, would you do Hamam Ship? I either would do my popia tar. Junior would Chassi and Stancy, either would do Canito and Tigani Kone, again to say would pie Emma to you. Now either would do Canito Gani, a candy quantity pie and what to you. Or either would do Canito one, a candy quantity pie and Julie of Chasibo Hamaya Chassi. The may I Haman just you can be checked, but don't they? Morgero either do sit down. Down either would do Canito one, a candy quantity pie that Julie of Chasime a season of Dotuya. Now the one of Jumia away. Any through Chasime Tame Jan through Lupore, through Amwekane, either would do Kani shake and Tigani, just say he pine to ya. So now they are joining either would do a kanji shake again, Tigani, a kanji just say and yet 20 pine to ya. Jabame either would do Kani shake and Tigani, a kanji just say and yet 20 pine, Jumia on well to ya. Down either would do pine, don't mind to ya. Either I may be upshala go patching, either I would do Kani Tigani, a kanji netty pine to ya. Jury of Chasibo Jansiga, either I would do Kani Tawani, Kani Quanet drown pine to ya me. Now Jumia on where either I would do Kani Shigani, Kani just say he pine to ya. Dalia would show me for Piazzi Chili. I will land the Morgay, Piana in the Ajare Kama, Pialing a Morgay, Chima becomes Pira, which are in ya, leader of Chili. Early either I would do either a ching a BC Lee, a shissa chow, Gani BC Lee, a chopsang to ma, either get up shit, the either I would do. The either Suraga, Geralon Dige, maybe I was Shetiga, Nambu Gore. Shimmy, I'll show you got to make my washati with hand correcting Malareka, to 6 will be, that's a long way of wool, none of any told like Yazatan be like Georgiana, Bibiani pay like. I pay like a cup, but yeah, maybe I'm a shit a cup, maybe I'm like Shara. I was a tea, Namjo be now lane Jareka, either maybe Abshala. Now the wash a tea, Namjo be lane Jaroka, either maybe a duck. I was a tea, Namjo be done to him, maybe a jury. I'm a maybe a jury, since one Pimpia, I dema, Piaga, either of Chino. The Momians or Jarama Pia either ago,
ရှင်မင်းအာရွှေယူမျက်စိကြအောင်ဖျားလုပ်ပြီးလိုက်နောက်ကျတော့ပြောတယ်ရှင်မင်းရဲ့နှလုံးကရေချောင်းကဲ့သို့ဖြစ်တယ်ထောက်ပြလက်တော်တိုင်းရှိတယ်လိုသလိုလှည့်ပြလို့ရတယ်ကဲတုတ်တယ်ခန်းကြီး27အငယ်တက်မှာအဲ့တိုင်းရေးထားနောက်ဒီနေ့ချက်တော်ညီကိုမောင်မဖျားကကျွန်တော်တို့ကိုဘယ်လိုခက်ခဲရှိရှိရအောင်ဖျားကလုပ်ပေးနိုင်တယ်ဆိုတော့တွေ့တယ်ဒါကြောင့်ခုလေအဲ့ဒီ model ကဟာပွင့်လင်းပြောရင်သူကနန်းတော်အတွင်းပြင်မှာလုပ်လို့ရတယ်နန်းတော်အတွင်းပြင်မှာသူလုပ်ရတယ်သူတကမူးဖြစ်တယ်ဣသရာရဲ့ကိုဖြစ်တယ်တနေ့သောအခါမှာရှင်ဘရင်ကိုလူနှစ်ယောက်ကတတ်ဖို့အားထုတ်အဲ့တော့ကိုမော်ဂေကသိသွားတယ်အဲ့တတ်ဖို့လူနှစ်ယောက်ကဘိဂတာနဲ့တီရက်လို့ခေါ်အဲ့ဘိဂတာနဲ့တီရက်ကရှင်မင်းအာရွှေယုကိုတတ်ဖို့လုပ်ကြံဖို့လုပ်တဲ့အခါမှာမော်ဂေကသိပြီးသူ့ညမလေးဣသရာကိုကြိုပြောလိုက်တာနင်ဘရင်ကိုသတိထားတော့ဘရင်ကိုသူတို့တတ်တော့မယ်အဲ့ဒီမှာဣသရာမိဖုရားဖြစ်နေသူ့ကြောင့်ပြောတာရှင်အဲ့ဘိဂတာနဲ့တီရက်ကတတ်တော့မှာရှင်သတိထားတော့ဆိုအဲ့မှာအာရွှေယုကသတိထားလိုက်တဲ့အခါအဲ့ဘိဂတာနဲ့တီရက်ကိုအချိန်မီဖမ်းနိုင်ပြီးရှင်မင်းအသက်ပေးရလို့သွားတယ်အဲ့ဒါကိုနန်းတော်မှတ်တမ်းမှာအဲ့မော်ဒဂဲအကြောင်းရေးတင်ထားတယ်ဒါပေမဲ့ရှင်မင်းကအဲ့ဒီဆောက်သူမေ့သွားပြီအဲ့ဒီဇလံဖြစ်တာဣသရာဝတ္ထုခန်းကြီး1မှာဖြစ်သွားတာဣသရာဝတ္ထုခန်းကြီး2အငယ်21က23ထိဖိုင်အဲ့ဇလံတွေ့ရဒါပေမဲ့အဲ့ဒါဘယင်းကမေ့သွားပြီဣသရာဝတ္ထုခန်းကြီး6ရောက်မှတညဘောခါတဲ့ဘယင်းအိတ်လို့မရအဲ့လိုမရတော့အဲ့ဒါသွားသတိရဘုရားသခင်ကလည်းကောင်းတယ်လေအဲ့လိုမရတာလေကြံ့ကြံ့ဖာမှန်အဲ့ဒါဘုရားရဲ့အကြံစီဘုရားအဲ့လိုမရတော့ကဲနန်းတော်မဆာယူခဲ့ကွာကဲရလေးကိုကျွန်တော်ဖတ်မယ်ဣသရာဝတ္ထုခန်းကြီး6ငယ်173မှာထိုညမှာရှင်မင်းသည်ဆက်တော်ခေါ်ပြီးမပြောနိုင်တော့ကြောင့်နန်းတော်မဆာယူခဲ့ဟုမိန့်တော်မူ၍ရှေ့တော်၌ဖတ်ရ၏ဘုရားအဲ့လိုမရတော့ကိုယ်လည်းပြောရုံးပြန်ထားရင်ပြီးတော့အလုပ်ပြန်လို့ကဲနန်းတော်မဆာယူခဲ့ကွာဘုရင်မအိတ်တော့ဟာသူ့ရဲ့တပည့်တွေလည်းမအိပ်အောင်အလုပ်ပြန်လို့ပါအဲ့မှာနန်းတော်မဆာယူတော့ကဲဖတ်စားကွာအဲ့ဒီမှာပဲနန်းတော်မဆာဖတ်တော့ရှင်မင်းအာရွှေယုကိုလုပ်ကြံပြီးခုရှာကြံတော့ခုနကျွန်တော်ပြောတာနန်းတော်မင်းမစိုးအုပ်တကားဆောင်2ယောက်ဘိဂတာနဲ့တီရက်အကြံကိုမော်လ်ရဲပေါ်ပြကြောင်းကိုတွေ့လေထို့ရှင်မင်းကိုထို့အကြံကိုပေါ်ပြသောကြောင့်ရှင်မင်းကထို့အကြံကိုပေါ်ပြသောကြောင့်မော်လ်ရဲအားအဘေစုအဘေရာကိုပြီးပြီးသနည်းဟုမေးတော်မူတော့အထံတော်၌ခံစားသောကျွန်တော်တို့ကအဘယ်စုကိုမြပေးတော်မူပါဟုပြန်လျှောက်ကြ၏ရှင်မင်းကအဲ့ဒါကိုလည်းသိတော့ဟာမော်ဒဂေကငါတက်ကြတော့ကွာတဲ့မော်ဒဂေကိုစုတွေပိုက်ပေးပြီးအဲ့ချိန်ညမှာတပည့်တွေဘာမှမပေးရသေးဘူးတလောက်မော်ဒဂေငါတက်ကိုကြတော့ကွာတကယ်အဲ့ချိန်မှာမော်ဒဂေကသစ္စာရှိတော့သူလုံးဝမလုံးတော့ပေးနေတာအဲ့ချိန်မှာသူကအိမ်မြန်ပြီးအိတ်တော်အိတ်နေဒါပေမဲ့သူဘုရားနိုင်နေရကြတော့သူအိတ်နေတဲ့အချိန်မှာဖယားကသူ့တော့အလုပ်လုပ်နေတာဒီကနေ့ချက်တော်ကြီးကိုမောင်မတရားအိပ်ပြောအိပ်အကျွေးမဲ့ယုံနေတင်အိပ်နေတဲ့အချိန်မှာဘုရားကောင်းတဲ့တမန်နဲ့သင်အိမ်တော့သင်အသက်တာသင်ချမ်းမာခြင်းတော့သင်အနာဂတ်တော့ဘုရားလုပ်ပြီးမှဖြစ်တယ်ဘုရားနာမဘုန်းကြီးပါစေအဲ့ဒီချိန်မှာပဲရှင်မင်းကပြောတာဟာအဲ့ဆိုနန်းတော်ထဲမှာဘယ်သူရှိလဲအဲ့ဒီချိန်မှာပဲဟာနန်းတော်ထဲမှာတဲ့ဟာမန်ဆိုတဲ့ပုဂ္ဂိုလ်ရှိတယ်ကဲတဲ့ရှင်မင်းကခေါ်တယ်ကဲဟာမန်ခေါ်ခဲ့ကွာအဲ့ဒီချိန်မှာပဲဟာမန်အဲ့မှာနန်းတော်ထဲကနေပြီးတော့ရှင်မင်းရှိရောက်တဲ့အခါမှာအဲ့ဒီဟာမောင်ရှင်မင်းကမျိုးမေးတယ်ရှင်မင်းချီးမြှောက်လို့တဲ့သူဆိုဘယ်လိုလုပ်အောင်လဲပြောရတယ်မင်းပြောရအောင်အဲ့ဒီမှာပဲဟာမောင်သူစိတ်ထဲမှာဟာရှင်မင်းချီးမြှောက်တာငါပဲဖြစ်မှာပဲအဲ့ဒီမှာပဲဒီဟာမောင်ကသူ့ပဲချီးမြှောက်မယ်ထင်တဲ့အတွက်ကြောင့်သူကဘာပြောလဲဆိုရှင်မင်းချီးမြှောက်ခြင်းကအလိုရှိတော်သူဖို့ရှင်မင်းဝတ်တော်မူသောမင်းမြောက်တစားရှင်မင်းစီးတော်မူသောမြင်းတော်စောင်းတော်မူသောရာဇတရဖူကိုယူ၍ထိုတစားတော်နှင့်မြင်းတော်ကိုဘုံကြီးသောမူမတ်တို့မှတပါအဲ့ဒီရှင်မင်းချင်းမြောက်ခြင်းကအလိုရှိသောသူကိုထိုဝတ်တော်ဝတ်ဆင်၍မြင်းတော်ကိုစီးပင်းလင်မြို့လမ်းမဆောင်၌သွား၍ရှင်မင်းချင်းမြောက်လိုသောငါအလိုရှိသောသူ၌ဤသို့ပြုရသည်ဟုသူရှိ၌ကြွေးကြော်ပါစေဟုရှင်မင်းကိုပြန်လျှောက်လေအဲ့ဒီမှာအာမန်ပြောဟာရှင်မင်းချင်းမြောက်လိုသောသူဆိုရင်နဲ့ရှင်းပါလေတဲ့ရှင်မင်းဝတ်တဲ့အဝတ်စားရှင်မင်းစီးတဲ့မြင်းရှင်မင်းဆောင်းတဲ့ရာဇတရဖူဆောင်းခိုင်းပြီးတော့အဲ့မြို့မှာပတ်ပြီးတော့ရှင်မင်းချင်းအောင်လို့သောသူဆိုတာအဲ့လိုမျိုးလူဆိုပြီးအရှိအနေလူတယောက်ကိုអော်ခိုင်းတယ်ဟာအဲ့ချိန်မှာပဲရှင်မင်းကသဘောကျသွားတယ်အဲ့ဒီဟာမောင်ပြောတယ်အေးမင်းပြောတဲ့အတိုင်းတတ်ထက်မော်လကဲကိုသွားလုပ်ပြီးလိုက်တယ်ကဲရဖတ်ကြည့်
ထိုအခါရှင်မြန်ကသင်ပြောသည့်အတိုင်းလင်မြန်သွား၍အဝတ်တစားနှင့်မြင်းတော်ကိုယူပြီးလင်ယူဒမျိုးသားနန်းတော်တကမှုမော်ဒကဲ၌ပြုလို့သင်ပြောသမျှတွေတစုံတစ်ခုမျှမလက်စေနှင့်ဟုဟာမန်အာမိန်တော်ဟာမန်ကကြောမော်ဒကဲကိုဒုက္ခပေးဖို့လေဆွဲတိုင်လုပ်ပြီးဘယင်ရှိနန်းတော်ရောက်လာတာမော်ဒကဲကတော့သူ့ဒုက္ခပေးမဲ့သူဘာမှခေါင်းထဲမထည့်သူခေါင်းထဲထည့်တာသူနှလုံးသားထည့်တာဖျားပဲဖျားနိုင်နေရကြတော့မော်ဒကဲသူ့အိမ်မှာသူ့အိမ်နေအဲ့ဒီမှာဒုက္ခပေးမဲ့သူကလာတာအဲ့ဒုက္ခပေးမဲ့သူရှင်မင်းကဒုက္ခမပေးခိုင်းမဲ့ပြောင်းပြန်လာပြီးအကျိုးပြုခိုင်းလိုက်ဒီကနေ့ချက်တော်ညီကောင်မတဲ့အိမ်နေတဲ့ချိန်မှာတဲ့တူတဲ့မိသားစုတို့အာနီရီဘလို့ပဲချက်ကတဲ့ဆုတောင်းပြီးဖျားနေတော့တဲ့အိမ်နေတဲ့ချိန်မှာတဲ့တူချင်းကလာတဲ့အာနီရီကပြောင်းပြန်လာပြီးအကျိုးပြုသွားမှာဖြစ်တယ်ဖျားနာမှာပုံကြည့်ပါစေအခုလေဒီသဘောတရားပဲဘယင်ကအိလိုမရလို့ဘယင်ကဒီကိစ္စကိုထအကောင့်တွေပေါ်တာဘယ်သူနဲ့ပေါ်ခိုင်းလဲဟာမာနဲ့ဝန်ကြီးချုပ်ဟာမာနဲ့အပေါင်းအကောင့်တွေပေါ်ခိုင်းတာအာရွှေယူကဒါကျမ်းစာမှာအကြရေးထားအဲ့ဒီဟာမာမော်ဒကဲကိုဒုက္ခပေးဖို့ဒါပေမဲ့ဘယင်ကဒုက္ခမပေးခိုင်းဘူးပြောင်းပြန်လာပြီးအကျိုးပြန်ပြုခိုင်းတာအဲ့ဒီမော်ဒကဲကမှအိတ်နေပြီသူ့အိမ်မှာသူမော်ဒကဲအိတ်နေတဲ့ချိန်ဟာမာအကြီးကျယ်ဘယင်ပြောတဲ့အတိုင်းလုပ်ပြီးမော်ဒကဲကိုသွားနိုးပြီးအဲ့တိုင်းလုပ်ပြီးလိုက်ဒီကနေ့ချက်တော်ညီကောင်မအားပေးခြင်းသင်ကဖျားနိုင်တာနေရာကြပါတေးပြောအိစားဝယ်အောင်စားဖျားကတဲ့အတွက်လာနေတဲ့အာဏာကိုပြောင်းပြန်လာပြီးဘေးဥပမချင်းပဲကောင်းကြီးနဲ့ဝါပြောခြင်းကြွယ်ဝခြင်းချီးမြှောက်ခြင်းကိုတဲ့အတွက်ချင်းကပ်ပြီးကောင်းကြီးပေးမှာဖြစ်တယ်တဲ့မောင်ကြီးကဒီသူ့ချီးမြှောက်တဲ့ကိစ္စကိုမသိပါဘူးသူအိမ်သူဟာမအကြီးကျယ်လာနှိုးပြီးလာပါသူရံတော့သူ့လာနှိုးပြီးတော့သူပြောတဲ့အတိုင်းလုပ်ပြီးတော့တောင်ဒီနေ့ချက်တော်ညီကိုမောင်မကျွန်တော်ရဲ့တက်တာမှာမော်ဒကဲဆိုတဲ့ဒကမူလေးလူသေးလေး a small man သူကများတော့ဒကမူပါသူဘယင်နဲ့မရင်းနှီးပါဘူးဟာမန်ဆိုတဲ့ပုဂ္ဂိုလ်ကဘယင်နဲ့လည်းရင်းနှီးတယ်လုပ်ပိုင်ခွင့်တွေအများကြီးရှိတယ်ဘယင်နဲ့ရင်းနှီးလုပ်ပိုင်ခွင့်ရှိပြီးအဲ့ဒီဟာမန်သိသွားတယ်မော်ဒကဲဆိုတာလုပ်ပိုင်ခွင့်လည်းမရှိဘူးဘာမှတောင်းဆိုခွင့်လည်းမရှိဘူးသိသိလေးပြောပိုင်ခွင့်လည်းမရှိဘူးဘယင်နဲ့လည်းသူသိမရင်းနှီးပါဘူးဒါပေမဲ့ဖယားသူ့ကိုချီးမြှောက်တဲ့အခါအသက်မသေးတဲ့ပြင်ချီးမြှောက်ခြင်းပါရတယ်ဒီကနေ့အားပေးခြင်းနဲ့တဲ့မှာဘာမှပြောပိုင်ခွင့်ဆိုပိုင်ခွင့်လုပ်ပိုင်ခွင့်မရှိတဲ့ကိစ္စမရှိဘူးမိတ်ဆွေတဲ့မှာတောင်းပိုင်ခွင့်တော့ရှိပါတယ်တဲ့မှာယုံပိုင်ခွင့်ရှိတယ်တဲ့မှာဖယားနိုင်နေရာကျပိုင်ခွင့်ရှိတယ်မိတ်ဆွေအဲဒီဘုရားနိုင်နေရာချတဲ့အိတ်နေတဲ့ချိန်မှာတင့်ကိုဒုက္ခအနည်းပြုဖို့လာတဲ့အရာတွေကပြောင်းပြန်လာပြီးအကျိုးပြုအောင်ထိုဘုရားကလုပ်ပေးမယ်ဆိုတာကိုတမန်ကျမ်းစာကအတိအကျဖော်ပြတယ်။ဒါကြောင့်ဟာမန်ဘာလို့လဲမော်ဒကဲကိုသွားခေါ်ပြီးမြို့တော်လမ်းမမှာအဲ့ဒီသူပြောတဲ့အတိုင်းသွားလုပ်ပြီးရရှင်မင်းကသူ့ခိုင်းလိုက်ဒီကနေ့မော်ဒကဲရဲ့တက်တာကိုလေ့လာတဲ့အခါတကယ်တော့သူဘာမှမဟုတ်ပါဘူးသူတာမန်ပါလူပေါင်းများစွာလေးစားခြင်းတော့သိမရှိပါဘူးဒါပေမဲ့သူ့အသက်တာလူရှိထဖျားရှိမှာကောင်းသောသက်တာနဲ့သက်ရှင်တော့သူ့အသက်တာအတွက်ဖျားကချီးမြှောက်ခြင်းပြလို့ပြီးလိုက်တယ်လူပေါင်းများစွာသူ့ပြန်လေးစားတော်ကြီးအားပေးခြင်းနဲ့သက်တာမှာကျွန်တော်မော်ဒကဲကဲလို့တင်ဖျားနိုင်နေရကြရင်တင်အိမ်နေတဲ့ချိန်တင်အိမ်မှာအေးစင်းရှိနေတဲ့ချိန်မှာတင်အတွက်ဖျားကကောင်းငင်တမန်စီလို့ပြီးတင်ဝမ်းမြောက်ဖို့ထိုဘုရားကလုပ်ပေးမှဖြစ်တယ်နောက်ဆုံးအနေနဲ့ဖြစ်ပျက်လေးတစ်ခုပြောပြီးဒီပုံချုပ်ချင်ပါတယ်တခါကလူတယောက်ကစီးပွားရေးရှုံးပြီးတော့သူယထာဘူတော်မှာနောက်ဆုံးတောင်းစားတဲ့အဆင့်ဖြစ်သွားတယ်ဒါပေမဲ့သူတောင်းစားပေမဲ့သူစီးပွားရေးမှဖြစ်တော့သူခဲရံလေးရောင်းရင်းနဲ့တောင်းစားအဲ့ချိန်မှာပဲယထာဘူကဆင်းလာတဲ့လူတယောက်ကအဲ့တောင်းစားတဲ့သူပတ်စံထည့်ရင်းနဲ့သူခဲရံမှာဝယ်ဖို့လုပ်တာဟာခဲရံမှာဈေးတွေကတိကျပဲသူမတင်တော့ဘူးသစ္စာရှိတယ်တောင်းမှတောင်းစားတော့သူသစ္စာရှိခဲရံဈေးလုံးတွေကကွက်တိအဲ့ဒီမှာပဲသူ့အဲ့ပတ်စံလေးထည့်ခဲတာလေးဝယ်မဲ့သူကပြောတယ်ခင်ဗျာဗျာတောင်းစားတာခင်ဗျာဒီကဲတော့စီးပွားရေးတော့လောက်ပါမှာခဲတယ်မကြည့်ပါဘူးခဲတာဈေးမတင်ခင်ဗျာတိကျရောင်းတာခင်ဗျာသိတော်တာပဲအဲ့ဒီလူကအားပေးပြီးသူ့ကိုခဲတာဝယ်ပြီးထွက်သွားနောက်နှစ်ပေါင်းများစွာကြာလာတဲ့အခါအစီအစဉ်တစ်ခုမှာအဲ့ယထာဘောဆင်းလာတဲ့လူနဲ့အဲ့တောင်းစားတဲ့တောင်းစားနဲ့ပြန်သွားတွေ့ဒီခါကျတော့တောင်းစားတဲ့တောင်းစားနေနေမှာဟာတကယ် smart ချဖြစ်သွားအဲ့ချိန်မှာပဲအဲ့ဒီ
တောင်စားပြီးခဲတာရောင်းခဲ့ဘူးတဲ့ပုဂ္ဂိုလ်ကသူ့အားပေးခဲ့တဲ့သူသွားပြီးခင်ဗျာကျွန်တော်မှတ်မိလားအဲ့တော့ဟိုလူကပြောမမှတ်မိပါဘူးဒါပေမဲ့နှစ်ပေါင်းများစွာယထာဘောကခင်ဗျာစင်ကျွန်တော်ပတ်စံတက်ပြီးခဲတာဝယ်သွားတဲ့သူလေးကျွန်တော်ခဲတာရောင်းနေတာတောင်စားနေတယ်ဟာသူကြည့်ဟာဟုတ်လားခင်ဗျာအရင်ပြောင်းလဲသွားပြီအေးအဲ့ဒါဘာမှခင်ဗျာရဲ့စကားတစ်ခွန်းကြောင်းမယ်မစ္စည်းဝိုင်းပြန်လို့ပါလားမြပြန်အောင်မြင်ပါခဲပြီးလိုက်တဲ့အားပေးစကားကျွန်တော်တို့ကအားဖြစ်တယ်ဒီကနေ့ခင်ဗျားစကားနဲ့ကျွန်တော်မတောင်းစားပဲပြန်လှုပ်ဆောင်တဲ့အခါကျွန်တော်တို့အောင်မြင်နေပြီခင်ဗျားကိုကျေးဇူးတင်တာဒီကနေ့ချက်တော်ညီကိုမောင်ကဟာမန်ဆိုတဲ့သူကတော့မော်ရဂေကိုစကားနဲ့အမျိုးမျိုးဒုက္ခပေးပြီးအာဏာပြုတ်ကိုလုပ်တာမော်ရဂေကတော့ဖျားနိုင်နေရကြတော့မော်ရဂေကတော့သူများကိုအားပေးတယ်ဖျားနိုင်နေရကြပြီးသက်ရှင်တဲ့အခါသူ့ရဲ့ဒုက္ခတွေကပြောင်းပြန်လာပြီးသူ့ကိုအကျိုးပြန်ဖြစ်သွားတယ်ဒီနေ့လောကမှာတင့်ကိုဘယ်သူပဲဒုက္ခပေးပါစေသင်ကဖျားသားမိတဲ့လူကောင်းစွာတုံ့ပြန်ပါလိမ့်ဆိုရင်ဖျားနိုင်နေရကြပါတဲ့ခက်ခဲအားလုံးကိုဖျားကဖြည့်ရှင်းပေးမှဖြစ်တယ်ဂျာလာသူရောက်ချင်းစီတိုင်းဖျားကေကောင်းကြီးပေးပါစေကျွန်တော်ဒီကနေ့ဖျားနိုင်နေရကြတော့သူနံပါတ်2ဒုတိယတစ်ယောက်ပြီးသွားပါပြီလာမယ့်ပတ်စနေနေ့ဩဂတ်လ28ရက်နေ့ညမှာတတိယတစ်ယောက်ကိုကျွန်တော်ဒီကုန်းချုပ်လေးလာတော့မှဖြစ်ချောင်းပေါက်ပြလိုပါတယ်ကြည့်ရှုခွင့်ပြုလို့အားလုံးဖျားခင်သားပြီးကောင်းကြီးပေးပါစေဆုတောင်းကြပါစို့ဘုရားခင်ယေရှုတင်ပါတယ်ကျွန်တော်သက်ရှင်ခြင်းအတွက်လူတွေဘာပြောမလဲထက်ကိုရောဘာပြောမလဲအရေးကြီးပါ၏ကိုရော၌တသားရဲ့သက်ရှင်နိုင်သောသူများဖြစ်စေပါမော်ဂေဟာဘာမှမဟုတ်ပေမဲ့ကိုရော၌နေရာကျတဲ့အခါသူအိတ်နေတဲ့ချိန်မှာသူ့ကိုဒုက္ခပေးမဲ့သူကသူ့ကိုအကျိုးပြုသွားရတယ်ဒီနေ့ချက်တော်ညီကိုမောင်မများကြည့်ရှုတော်သူတွေအိတ်နေခြင်းစွတ်တောင်းနေခြင်းဖျားနိုင်ကိုးကွယ်နေခြင်းချီးမွမ်းနေခြင်းဖျားသခင်ကသူတို့အတွက်ကောင်းဆုံးလုပ်ပေးမယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ်။ဒါဒီကနေ့မိမိရှိတဲ့နေရာမှာသစ္စာနဲ့ကိုယ်ွယ်တတ်ဖို့သစ္စာနဲ့ဆုတောင်းပြီးဖျားနိုင်နေရာကြရင်ဖျားလုပ်ပေးမယ်ဆိုတဲ့ဂရုတော်သည်အားလုံးပေါ်တက်ရောက်စေပါ။ဒီစီဇန်ကိုဥဆောင်တော့ဆရာတော်ဦးအောင်တိုင်းကျောင်းတွေကစမိုင်းဒေါခင်နဲ့ဝေကောင်းကြည့်ပေးပါ။ဇနီးမောင်နှံနှစ်ယောက်လုံးသာ၍ချမ်းသာသက်ရှိလာနေစေပါ။ဒါမီလေးမြင်းမြင်းများကောင်းကြည့်ပေးပါ။ကြည့်ရှုနေတဲ့ဓမ္မအမှုတော်ဆောင်များအားလုံးကိုကောင်းကြည့်ပေးပါ။အထူးသဖြင့်ဖျားမချမ်းသာတဲ့သူတွေရှိချမ်းသာစေပါအခက်အခဲတွေရှိပြီးလေစေပါဒုက္ခရောက်နေတဲ့သူတွေရှိလွတ်မြောက်စေပါသူတွေတိုင်းပြည်မှာဖြစ်ပေါ်နေတဲ့ပြဿနာတွေကနေသက်ခြင်းနဲ့ကောင်းချီးပေးပါယောဂကြောင့်ဆုံးမသွားသောသူတွေရဲ့ချက်ရှိတဲ့မိသားစုတွေနဲ့တိတ်မှုပေးပါစားစရာလူတဲ့သူတွေစားစရာပေးပါအောက်ဆီဂျင်လူတဲ့သူတွေအောက်ဆီဂျင်ပေးပါဘိုးကျွေးနေတဲ့သူတွေရဲ့တောကတွေအားလုံးတွေကနေသက်ခြင်းကောင်းချီးပေးပါကိုဗစ်ယောဂမဟုတ်ပဲခြားယောဂရှင်များကြမှာစေပါမြန်မာပြည်နေရာနှံ့သီးသီးမှာရှိနေကြတဲ့ပြည်သူပြည်သားအားလုံးကောင်းချီးပေးပါရေကြီးနေတဲ့နေရာတွေရေရော့ချစေပါမုန်တိုင်းတွေပြက်ပြဲစေပါတဘာဝဘေးဒဏ်ဖောက်ပြန်မှုတွေဖေရှားပါအထူးဖြင့်ကိုဝန်သည်မိခင်တွေကောင်းစွာမွေးနိုင်စေပါကင်ဆာဝေဒနာရှင်တွေအခြားဝေဒနာရှင်တွေကုန်ကြမှာစေပါအသက်ကြီးတဲ့ဖိုးဖွားအတော်ဦးလေးမိဘဒီကိုမောင်မဆက်ဆက်မအကုန်ကောင်းချီးပေးပါဖခင်ရဲ့လက်တော်အားလုံးကိုဆောင်ထိန်တော်မူပါဘုရားရဲ့လက်တော်ဒီကာလစင်မြဲဆောင်ထိန်ရဲ့အချင်းချခံနေသောသူတွေလွတ်မြောက်ခြင်းဖခင်ရဲ့တကူတော်အဖြစ်မြန်မာပြည်နဲ့ကမ္ဘာကြီးသည်တာယာလျက်နေသက်ခြင်းကောင်းကြီးသည်ကိုရရှင်ထံတော်ဘာမှတက်ရောက်ရဲ့ဒီကနေ့ညကြည့်ရှုတဲ့ online ပရိသတ်အားလုံးရဲ့နှလုံးသားမှာနှုတ်ဘတော်အမြင့်ဆွဲစီလျက်သူတို့ရဲ့အိမ်ဝိအိမ်ပြေလုံခြုံခြင်းဘယ်သောဘယ်လာကွယ်ကားသူတို့စဉ်းစားတဲ့အထောက်အပံ့ခြင်းသူတို့ကြံစီသမျှအောင်မြင်ခြင်းနဲ့ဂရုတော်ကောင်းကြီးတို့သည်အားလုံးပေါ်တက်ရောက်ပါမိကြောင်းထာဝရဘုရားသည်သူတို့ကိုကောင်းကြီးပေးပြီးစောင့်မတော်မူပါစေသောထာဝရဘုရားသည်သူတို့၌ရွှေမျက်နှာတော်လင်းလို့ရည်လံချီးကျူးပြုတော်မူပါစေသောထာဝရဘုရားသည်သူတို့အားလုံးကိုမျှော်ကြည့်၍ကြွယ်ဝချမ်းသာခြင်းပေးတော်မူပါစေသောနန္ဒကိုရှိခမီတော်သားတော်တရှင်တော်ဝိညာဉ်တော်သုံးပါးဆုဘုရားထံတော်ပါမှာနေသက်ခြင်းလုံခြုံခြင်းကွယ်ကားခြင်းချမ်းသာခြင်းသက်ရှိခြင်းနာငြိမ်းခြင်းဘေးဘီယာကင်းဝေးတဲ့ဂရုတော်ကောင်းကြီးတို့သည်ချစ်ရှုသောသူများနဲ့သက်ဆိုင်လို့အိမ်တွေနဲ့အားလုံးပေါ်သို့ကာလစင်မြဲကောင်းကြီးဖြတ်ဖြတ်တက်ရောက်ပြီးရှိတည်နေပါစေသောအာမင်